Hello, Menakna. Now, the need to get on the page a jump about it. The page owner issue a clear page quality and you have hit about it. Any on as I am no convention of your payment about it. General page quality and you have hit a career, what is the game and file hit a career. So, in general, team ability to say on the at the moment. The need to be below ability in IAM, below the question Sada, GV to IAM and to the week, the challenge of your payment about it. The video of part 2 about Part 1 no and the page owner muti naam le bane tuya page ma below amanya local media below content media tenka media below sharing local media da tuya page ko ni appear so asar tabi ateze lo bi chana pya kimya tha order shi bari the page owner ne chana saga ateze jore shi bari the page owner alo na le dabo pa ma tuya page ma solution combine content genuine content tene original content shi de ba amama mlo thare atu mo tuya page affiliate temo asne fit atu mo tini review affiliate temo tini adiga khabi chana pya payment shi bari chana ni ma check ni ma solution people do shit no shame alon channel follow solution channel page quality era to tet it ma channel page ma content at the blow it in live stream ne blow well do amya si yo mya bane di page ma shi the follower ane pass be yaw de atu mo reach ne cha da ke chit bare tege lo channel page a zero na page to ku phit ma solution na zero zero cha da ke tege lo channel page a gaming page phit ma live stream lu in a game page phit ma solution na channel ma page of start income and then chala me dama mo start income longa pay to la mule share but tip banya chuda kere mule share atu mo di video ma atese lobby ma below pin to ya below fist lobby to ya me so presentation of chapter payment to bare tege lo du chi mi ro account ma di po na attain phit na so di video athon chi bi ba lo chana pyo chana skip lobby to lo shin yin nene pa chan kha me so atu okay chana select to la ya page quality yo okay chana di ma chi ma so yin spaces addresses ti bin and publish to ma page quality and yam phit ne bare di lo myo and yam phit a chang ya di page owner mati naam le bare tu do de ama khana khana lo mi a chang page quality and yam phit da ke out phit de the chu cha shi ya di lo page quality and yam phit de ma ma pyu pi me na page ko pyan ma message save ne select bi ama lo de a chang mo to sa message for the appoint page da ke post ne appoint page da ke ma page ba delete phit da ke mi nya shi de e out ta bi ne tari tha bo lo ba okay chano pya ba me di page owner blo ama lo khin bi a chang tu page quality and yam phit da so a chang ne अच्छा तो रिसेंट चॉप फिट उधर न्याय शेप ना पेज उधर तो चना वीडियो तीता लो भी चला देना भी शेयर दीपेश उना लो फिर अमाने पता है चना चना तू पेज में तीना कंटेंट तू को ना आलो क्रेड लो भी तीना उधर शेयर तू को ना आलो दी लाइव स्ट्रीम लो भी तीना उधर शेयर ए लाइव स्ट्रीम में तो अच्छा पेज में तो अभी शेयर नो दे दीपेश उना ये पेज ले ना खुद तुमको शेयर तो जब दीपेश में तीना कंटेंट अच्छा पेज में तो तीना अच्छा पेज में लाइव स्ट्रीम लो ना उतार ले कभी दिना लाभी इन अच्छा में पेज क्वालिटी नहीं अच्छा करे तेनी आती जमा से तू पेज का कंटेंट हो तू को रहे अच्छा तो पेज में लाइव शेयरिंग लो दे अच्छा में टैग का तेरे शेयरिंग लो दे अच्छा तू पेज क्वालिटी नहीं अच्छा करे एरी उसे न पता है लॉन्ग लो मिया वो नॉट हु चार एन ओरिजिनल फोटो बना एन ओरिजिनल इमेज शो दे सा को वेंट टैप हम हो बना अच्छा ले टैप हम टैप पार्टी है क्विंचन मिसी बले यू तो ने अच्छा पेज क्वालिटी नहीं अच्छा करे तो साले को बेंटे बो न्याय बे दीपेश में तीन टे पाऊं होपे पेज में पड़ते हैं होपे पेज में तीन टे पाऊं दीपे पेज में तीन टे पाऊं तो ये पेज को लेनी कहीं आप तक करे एड ओसन पते लोंगा लो में बात क्रेडिट टू अची मा लो पेतना मिसी बे में एलियो मास लो बिट तीन इश्यू थे तक करे दीपेश ओनाले आलो नाले तो बहुत पावर है डायमेंट तो एलियो मास लो बिट तीन या में तो एलियो मास लो बिट तीन टे तो ये पेज को लेनी इफेक्ट थे तक करे बनो Any artist drama student and original content share bare the tag by the kunje miswe yuvit on a so episode of the tegalo defect page ma team je dep on not ku page ma teach na solution na e dep on pyan ma edit လုပ်တော့ပါအယောင်လေးနည်းနည်းပြောင်းမှာ dep on မှာစာတန်းတစ်ကြောင်းနှစ်ကြောင်းထိုးတော့ပါတစ်ကြောင်းလေးထိုးတော့လို့ရှိရင်ရပါတယ်တကယ်လို့စာတန်းမထိုးချင်တော့မှာအယောင်လေးနည်းနည်းပြောင်းမှာဘောင်လေးဖြတ်ပြလိုက်လို့ရှိရင် home page မှာ format မှာတင်လို့ရတယ်အဲ့လိုကြတော့ copy looking နဲ့ home page မှာထိုးလေးလက်ကောင်းပဲ home page မှာ team နဲ့ content ကို edit လုပ်ပြီး page မှာတင်လိုက်ရတယ်ဒါပေမဲ့ကျွန်တော် live stream ကိုတော့ကျွန်တော်ပြန် download လုပ်ပြီးမှဒီ edit လုပ်ပြီး home page မှာတွားတင်လို့ရှိရင်အနည်းနဲ့အမြဲ copyright လာတဲ့ item edit ကိုပတ်သက်ပြီးလုံးဝတင်လို့မရအဲ့ဥစ္စာတစ်ချက်တော့ရှောင်ရင်တော့လို့ရတယ်တကယ်လို့ကျွန်တော် home page မှာလည်း live stream တင်နေဒီ page မှာလည်း live stream တင်နေဇင်းအောင်တဲ့လူတွေတော်တော်များ page နှစ်ခုကိုင်းမှာ home page ဒီ page live stream လို့ရှင်းကြတယ်ဒါပေမဲ့သူတို့တွေကမသိတဲ့အတွက်ကျွန်တော်ဒီ video link ကို copy ပြီး home page မှာ public တင်လိုက်တဲ့အတွက် page အတွက် issue ဖြစ်တယ်တကယ်လို့ live stream လို့တဲ့ခါမှာဒီ page မှာ live stream လို့ home page မှာ live stream လို့တကယ်နဲ့ live stream လို့ရှိနေလို့ရှိရင်နော်ဖုန်းနှလုံး use လုပ်ပါ page နှစ်ခုရှိရင်ဖုန်းနှလုံး use လုပ်ပါဖုန်းသုံးလို့ရှိရင် page သုံးခုရှိရင်ဖုန်းသုံးလုံး use လုပ်ပြီးမှ live stream လို့ဘယ်လိုလဲဆိုလို့ရှိရင်ကျွန်တော် live stream လို့တဲ့ခါမှာအရှိမ page တွေကိုဖွင့်မှတခါတည်း live on ပေါ့ဒီဖုန်းသုံးလုံးနဲ့တခါတည်း home page မှာတစ်ခုဒီ page မှာတစ်ခုအလဲ page မှာတစ်ခုအဲ့လိုမျိုးဖုန်းသုံးလုံးနဲ့တခါတည်း live stream လို့ပြီးတင်တော့လေရတယ်အဲ့လိုကြတော့ဘာမှမကြိုးဒါပေမဲ့ link တွေကို home page ဒီတော့မှမြတ် sharing လို့ရှိရင် creation page ကိုအနည်း issue ဖြစ်တယ်
Zeon and do the dimension of your through diamond double UV tone of the share, edit Mulover UV tone, a good tone at a good check to the pitch to affect Maladime, Nene Jare Esima, Damamu, Talalo Jare, Sangala Jare, and through fish quality, a young Nene Jonah, Damamu, Rush in Nene Jala, Rush Jala, the Takara Joan and charging to Shimisibo to a day by day, Nene Nene to a chat or a Tujamo, Nene use a load, a more diamond definitely you don't know. You don't know solution to not open up your time, especially at it low with in the jar. Okay, they also join a video in a shilla baby. Sorry, but I not had a bit to need to know top jam. Depeche on a general graduate accommodation on Alon Nale Bopor to this Bama copy content that I Paracum Alon to could edit low bit in a other sheet a feel Timot, authenticate at Jamo, a feel Timot on a Tara in top jam. Additional link to Punash, a link to know top jam, a filution below, a feel in a blue decreasing Sarah, you don't have today. Alon channel at the Japan. At the channel to check what I am. Okay, channel dinner like the that Alon Petababi or Sapakani. The new pit a banner for Osan to explain the Vitara. Takelo channel the English standard Petagon in a wood chilushin channel is a copy to my first look not Petolia Alon has the Bopama. Okay, then out in the material solution. Facebook fish a fish from here, Dalit, Shelly, delete all your posts to my Jivita, Patan solution, channel fish material Pune. Benia Malota meter, Benia Shane meter, Beota copy para, let's do a Beota background shim para corporate here, Banaku and material solution. Alone delete lobby channel, contact assistant channel from my tribute name. Together channel of Benia Amalo the Benia Palaco, either a and love with our chef channel copy lolly. Together a match and solution, a kill below it. Special and Masina at the moment, delete all your post load that are pulling a single channel. Okay, that is any problem. Solution channel diniyama patient pata patient on to say very tome channel dilim apil tina kama channel to khubjama luri toto myanya chip the issue le ma apil tina kama channel low phone lo ni adan through tin no pima through patient pianma masina dian chang kre so ga through patient amali to kumo to ku chang kre dama mo lo shin to ye account ID မတင်ထားတဲ့အတွက်လည်းဖြစ်နိုင်တယ်အဲ့ဒီအတွက်ကြောင့်မို့ကျွန်တော်ဒီ Facebook account passing တရတဲ့ account တစ်ခုဖြစ်ရမယ်ပြီးလို့ရှိရင်ကျွန်တော်ဒီ ID temida ID approve ဖြစ်ထားတဲ့ account ဖြစ်အဲ့ဒါမှတည်းကျွန်တော်တော်ပြီးလို့ရှိရင် approve ဖြစ်တယ် review လုပ်တယ် no more ကျွန်တော် blower on လို့ review မလုပ်တဲ့အတွက်ကြောင့်မို့တနေ့တခြားတော့ update တွေကြောင်းလဲလာတဲ့အတွက်ကြောင့်ကျွန်တော် update အလိုက်ကျွန်တော်လိုက်သွားတဲ့အတွက်ကြောင့်နည်းနည်းအခက်အခဲတော့ရှိတယ် okay ကျွန်တော်ဒီနေရာမှာ decoration စာသားနဲ့ပတ်သက်ပြီးရေးပြီးတော့အဲ့တော့ကျွန်တော်ဒီမှာ decoration စာသားရေးထားပြီးတော့ရှိရဲအဲ့ကိုကျွန်တော်တစ်ချက်ရေးတော့ကျွန်တော်ဒီမှာပေါ့နော်ဒီဥစ္စာနဲ့ပတ်သက်ပြီးဆိုသူ့ရဲ့ page ကိုကျွန်တော်တစ်ချက်ပြန်သွားမယ်ပြီးလို့ရှိရင်ကျွန်တော်ဒီ page ရဲ့ URL link ကိုကျွန်တော်တစ်ချက် copy ကူးလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ slow ဒီစာအားလုံးရေးပြီးအစလေးရှိတယ်ပြီးလို့ရှိရင်ကျွန်တော်ဒီ link ကိုကျွန်တော်တစ်ချက် edit လုပ်ပါမယ်ဒါကြဒီအခုနတရားဥစ္စာကျွန်တော် affiliate team ရဲ့ဥစ္စာဖြစ်ပါတယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဒီ page နာမည်ရေးပြီးသွားမယ်ဒီ Facebook team မှာ review လုပ်လို့ရှိရင်သူက link နဲ့အဓိကတွားတယ်ပေါ့နော်တကယ်လို့ကျွန်တော်ဒီ link ကိုမပေးချင်ဘူးဆိုရင်ကျွန်တော်ဒီ page ID ကိုထည့်တော့ရတယ် page ID တော့ပြီးရဒီ about ဘာညာတော့နည်းနည်း video ရှိတော့မယ်ဆိုတော့အတွက် okay ကျွန်တော်ဒီတော့ကျွန်တော်တစ်ချက် copy ဆွဲလိုက်ပါမယ် okay ဒီမှာပါနော်ဒီမှာကျွန်တော်နာမည်ပါမယ်ပြီးလို့ရှိရင်ကျွန်တော် page နာမည်ပါမယ် page ရဲ့ link ပါမယ်အားလုံးထည့်ပြီးဆိုကျွန်တော်ဒီမှာအခုနည်းပြန်သွားမယ်ပြန်သွားပြီးရင်ကျွန်တော်ဒီနေရာတစ်ချက် page လို့လိုက်မယ် control V ပေါ့နော် okay ဒီမှာအားလုံးထည့်လိုက်ပြီဆိုရင်ကျွန်တော်နေရာ send ဆိုတော့ကျွန်တော်တစ်ချက်နှိပ်လိုက်ပါမယ်ပြီးရင်ကျွန်တော်နေ from successfully ရမယ်အခုနကျွန်တော်ပြောတဲ့အတိုင်းဖြစ်ရပါမယ်ကျွန်တော်ဒီ account ID တင်ပြီးသားဖြစ်ရမယ် approve ဖြစ်တဲ့ဖြစ်ရမယ် account တန့်ရှင်းတဲ့ account ဖြစ်ရမယ်တကယ် account မှာ spam quality ဖြစ်နေတယ်ဒါမှမဟုတ်ရှင် account register warranty ဖြစ်နေဆိုကျွန်တော်ဒီဥစ္စာလုပ်လို့မရဘူးတကယ်လို့ page မှာကျွန်တော်ဒီတင်လိုက်တဲ့ account admin ကဒီ issue ဘာလို့ဖြစ် admin ချင်းလိုက်ရမယ် admin update ထည့်မှာ contact စစ်ပြီးတင်သွားရမှာပေါ့နော်တကယ်အဲ့ဒီ account နဲ့တင်မယ်ဆိုတော့ issue လာတဲ့အတွက်ကြောင့်မို့ပေါ့နော်တကယ်အဲ့ဒီဥစ္စာနဲ့ပတ်သက်အသေးစိတ်သိချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ group တင်တဲ့လေးတွေဖွင့်တဲ့ဥစ္စာရှိအဲ့ဥစ္စာတစ်ချက်လာပြီး join လုပ်ဖို့နိုင်ပါနော်okay ဒါလေးတစ်ချက်နေပြီ okay နေပြီဆိုကျွန်တော်နောက်တင်ရကျွန်တော် affiliate topic တင်ရမှာအဲ့တော့ကျွန်တော်တစ်ချက်တော့မယ်ဒီ page online issue အဓိကဒီကိုယ်ပိုင် content မဟုတ်ဘဲအခြားလူ content ရေးပြီးတင်တဲ့ issue တစ်ခုဖြစ်တယ်ပြီးလို့ရှိရင်သူ့ရဲ့ content တူကိုအခြားသော page အခြားသော group မှာ share လုပ်ပြီး content ဖြစ်တဲ့အတွက်ကျွန်တော် not နဲ့တစ်ချက်တွားရပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီ subject နေရာမှာကျွန်တော်ဗာရေးတွားရမှာလဲဆိုလို့ရှိရင်ကျွန်တော်တခါတည်းအားလုံးအရှင်းဆုံးဖြစ်အောင်ကျွန်တော်ဒီဥစ္စာလေးပဲ copy ကူးထည့်ပါဘာလို့ဒီဥစ္စာ copy ကူးလဲဆိုကျွန်တော်ကိုယ်ရေးပြီးတော်လို့ရတယ်ဒါပေမဲ့စလုံးအတိနားမယ်ဆိုတဲ့အတွက်ကြောင့်မို့ပါနော်အဲ့ဒါအထူး view site ကိုလိုအပ်ပါတယ်ပြီးလို့ရှိရင်ကျွန်တော် decoration စာသားနေရာမှာကျွန်တော်ဒီဥစ္စာကျွန်တော်ထည့်လို့မရဘူးကျွန်တော်ဒီနောက်တစ်ခုအနေနဲ့ကျွန်တော်ထည့်သွင်းရမှာပေါ့နော်ကျွန်တော်ဒီမှာဆိုလို့ရှိရင်အခုနဒီ page URL link ဘာညာပြန်ပြန် copy ကူးပြီးထည့်သွင်းမယ်ကျွန်တော်ဒီနေရာ video နည်းနည်း skip လုပ်ပြီးကျွန်တော်တောက်လိုက်မယ် okay ကျွန်တော်ဒီမှာအားလုံး edit လုပ်ပြီးတော့ပဲကျွန်တော်နာမည်ဘာညာအားလုံးထည့်လိုက်ပြီးဆိုရင်ကျွန်တော်ဒီဥစ္စာကိုတစ်ချက် copy ကူးပြီးတောက်လိုက်ပါမယ်နားပြီ
Okay ကျွန်တော်ပြီးပြီဆိုရင်ဒီဥစ္စာအားလုံးဒီပုံစံအတိုင်းရေးပြီးတွားရမယ်ဒီဥစ္စာကျွန်တော်တစ်ချက် copy ပို့ပြီးမှကျွန်တော်ဒီအခုနနေရာတစ်ချက်ပြန်သွားမယ်ပြီးလို့ရှိရင်ကျွန်တော်ဒီနေရာတစ်ချက်ပြန်မှ page လုပ်ပြီးထည့်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာချုံကိုဖိုင်းနေရဆိုတဲ့နေရာမှာကျွန်တော်ဒီအခုန page quality အနည်းဖြစ်တဲ့ဥစ္စာကျွန်တော် screenshot ဆွဲပြီးကျွန်တော်တစ်ချက်ထည့်ရပါမယ်အဲ့တော့ကျွန်တော်တစ်ခါတည်းဆွဲပြီးတော့ပြပါမယ် screenshot ဆွဲတဲ့အခါမှာကျွန်တော်ဒီ account ဒီကျွန်တော်ဒီ account ပါပါစေပြီးလို့ရှိရင်ကျွန်တော်ဒီပုံအတိုင်းအပေါ် link နဲ့ပါပါစေပဲတင်ပြတဲ့ BBB ဘယ်ရမ်းလို့ပြောကြည့်ရမှာ Okay ပြီးလို့ရှိရင်ကျွန်တော်ဒီမှာ feedback တစ်ချက်ပြန်လာမှာကျွန်တော်ဒီမှာတစ်ချက်ပြန်သွားမယ်ပြီးလို့ရှိရင်ကျွန်တော်တစ်ချက်ပြန်ရေးမယ်အခုနကကျွန်တော် save လုပ်တော့က B နဲ့အဖြစ်ဒီမှာ done Okay ကျွန်တော်ဒီလိုဖွင့်လိုက်ပြီဆိုလို့ရှိရင်တော့ကျွန်တော်ဒီမှာ send ဆိုတော့ရှိရဒီလို send ပို့လိုက်ရင်တော့ Facebook email review တွေရောက်တော့ခဲ့မယ်ကျွန်တော်ဒီမှာ submit successfully okay လို့ဖြစ်တော့ခဲ့တယ်ပြီးလို့ရှိရင်နောက်ထပ်လေ like check ဘာညာထိုင်တော့ရတော့ဥစ္စာရှိအဲ့ like check တော့ကျွန်တော် video skip လုပ်ပြီးကျွန်တော်တောင်းရင်အဲ့ like check ပဲကျွန်တော်ပြမယ်ဆိုတဲ့ video နိုင်တော့plus ဖြစ်တော့အရင် boring ဖြစ်တော့ခဲ့မှာပေါ့နော် okay ဒီနေ့ဒီမှာ blog အားလုံးကျွန်တော်ကျေးဇူးတင်ပါတယ်ကျွန်တော်ဒီလောက်ပို့လိုက်ပြီဆိုလို့ရှိရင် Facebook email ကနေကျွန်တော်ဒီ24နဲ့ hour 48နိုင်မှာဆိုကျွန်တော်ဒီ help support နဲ့တော့ check လို့သူတို့ဒီစာထုတ်လို့တော့ရှိရသူတို့နောက်တဲ့လိုအပ်ချက်ပါနေရှိလို့ရှိရင်အဲ့လိုအပ်ချက်လေးကျွန်တော်အဲ့ရဖြည့်ဆည်းပေးသွားလို့ရတယ်ပြီးလို့ရှိရင် like နဲ့ဖြည့်ဆည်းသွားရမှာပေါ့နော် okay ဒီနေ့ဒီမှာ blog အားလုံးကျွန်တော်ကျေးဇူးတင်ပါတယ်တကယ်လို့ legitimate account မှာဒီပေါ် issue ပါနေဖြစ်လို့ဆိုရင်ကျွန်တော်တို့သတိရလိုက်ပါကျွန်တော် contact လို့မှဖြည့်ဆည်းသွားလို့ရတယ်တကယ်လို့ group မှာ join လုပ်ချင်တဲ့ပါနေဆိုလို့ရှိရင်လည်းဇေနုတက်တော့ဆိုနေကျွန်တော်အားလုံး ADS နဲ့ပတ်သက်ပြီးဖြစ်စေ page နဲ့ပတ်သက်ပြီးဖြစ်စေ page ထောင်ဖြစ်စေ logo ဆွဲနေဖြစ်စေအစအဆုံးကျွန်တော်အားလုံး detail လုပ်ပြီးပါအားလုံးကျွန်တော်ကျေးဇူးတင်ပါတယ်